ก็โอเคโหลดได้แค่นี้อ่ะเนี่ยเมงาป่ะมิงลาป่ะก่อนพอเจ้าโปรเกลุได้แค่นี้อ่ะอ๋อโอเคยาป่ะพี่ชิโอเคพี่มาจะป่ะซาบิชิชิอ่ะเดี๋ยวมาจะมาสปาชิโอเคมีชิอ่ะมีดิสนีย์บาลีชิอ่ะเช่นพอชอบเรามาซะเลยรูทดอทบาลีชิบาลีชิอ่ะแล้วเดี๋ยวไปดูยาล่ะโอเคยาป่ะเลยมาเดี๋ยวมาโอเคไลค์ยาไปบ้างมั้ยชิอ่ะเดี๋ยวเอาตัวเนี่ยยุชิโอมั้ยยุชิโอเนี่ยไม่ใช่ล่ะอ๋อจัสมินซินีมาป่ะอ๋อจัส
อ๋อจี้ก็ไม่หอบูดําเนี่ยเตยได้ไม่เตยนี่4บาทเช่นครับอ๋อได้ก็บาชิได้อ่ะพอถ้ากะขาจ้ะเรานี่มารู้พี่ยายดีบาทเช่นโอเคพี่ยายมีด้วยดีนี่มาจ้ะดูเนี่ยตรงเลยอ่ะนี่มาขาจ้ะเรานี่มารู้ว่าว่าไพรเวทงาลงยาเลยเช่นไพรเวทงาเลยส่วนยกเช่นตะกาสงงาตังบาทเช่นครับหละอ๋อปัญญาก้าวมาเลียวก้าวนี้สไปรท์ไดดารูบารูเออบารารอบาเลยจี้จ้ะมั้ยจี้จ้ะมั้ยเอ้จี้จ้ะมั้ยสุจ้ะมั้ยเปียวจ้ะมั้ยสุจ้ะม
Ah, okay, okay. Jadi bawah mana? Okay, bawah sini. Oh, dah spot lah. Okay. Dah spot bo? Okay, help. Dah run spot bawah sini. Oh, bawah bawah dia ni. Oh, spot minyak awak semua macam apa? Jangan masuk buang wajib dek. Tapi macam ni kita ajar. Okay.阿都比哦，这边买了钱不是吧？没事。哦，是办的今年对他。他对一百。咱第二种人得三万米。哦，大家都都在进步。好，哎，好。那几只是咩？你看哇，我办法几百多亩地，空是咩？比如空，我把我手里的地塞到空是咩？ก็ที่มาว่าเองว่าดีกรายตัวมุดด้วยตะโกโอเคที่ว่าจำเบรดส่งชีบาเบโร่ไม่ชิวจะน่ารอดตัวดีส่งชอบปัญญาฟุตบอลอยู่กูฟุตบอลอยู่ย้ายลงมาเฮ้ยไม่ค่อยนอนเลยเทนเดย์มุดแล้วก็เราดีกรีมาที่สุดที่สุดว่ามาโอเคไว้จ้ะแค่สักนี่ก็ไม่สวยเนาะนี่ก็ไม่มีอะไรอุตส่าห์แต่แต่ยาเป็นแบบนี้ทีเขาเราจะนอนยันนี่แบบเพียงเดียวเนาะบอกตาสวยเนาะตอนนี้มีอะไรบ้างเนาะเป็นมาสุดเลยปัญญาตอนนี้มีอะไรที่มาสวยนอนตีบีปัญญาเนาะโอ้โหคิดไหมคงลิ้นเนี่ยมาเกตินี่เนี่ยอู้ไอ้เนี่ยเฮ้ยอะไรวะตาเราจะช่วยงานอีกนะบอกจะช่วยงานอีกนะตัวลิ้นเจียวเออไอ้นั่นอุดูเวอุดูตรงนี้นะตัวแรกอะช่วยงานเจียวแต่จะน้องเอารูมโทรเลยมั้งเพราะว่าเราจะน้องมาเลเซียทำฟรีดูดีนะมีบ้าก็รอฟรีบ้าใช่ไหมอะไรโอเคมีบ้ามีบ้าฟรีแต่ละกองฟรีต่างกองฟรีต่างกันยังไงใช่ไหมนี่เดี๋ยวมันตีเย็บละกว่าโอเคที่ยามุนละซะที่ชามุนละซะครีมิอัสThank you.
တော့ဒါကျတော့ Jasmine Bar ပေါ့နော်ကျွန်တော်တောင်ကြီးမြို့ Jasmine Hotel ရဲ့အပေါ်ဆုံးတက်မှာရှိတယ် Jasmine Bar ပေါ့ဗျာဆိုတော့ဒီ Jasmine ကိုလာကျွန်တော်လာတဲ့ရတယ် Jasmine မရှိရလုံးဝမသိဘူးဒါပေမဲ့သူ့ရဲ့ bike လေးဆောင်ရမ်းလိုက်ပြီးတောင်ကြီးမြို့ရဲ့အလောက်ကိုလည်းမြင်ရတယ်နော်ဒီဘက်မှာရှိတယ်နော် setting ကမမများဘူးလေမြင်ရတယ်နော်ဒီနေ့ပါကျသူတို့ဒီဟာအစိုးတော်တွေပေါ့နော်ဟိုကိုစော်ပိုင်မျိုးပါလို့နော်ဒီမှာ review ရှိတော့ဒီနေ့ရတော့ reservation နည်းနည်းများတယ်ကျွန်တော်ပါမထားလိုက်ဆိုတော့ဒါကတော့ concept လေသူတို့ရဲ့ design မှာ bus setting နဲ့မပါတယ် message ဘူးဒါကတော့ကျွန်တော်တို့ဟာပေါ့ဝက်နေယူဒါကစိတ်ထောင်းဒီစိတ်ထောင်းလေးရဲ့စားခြင်းလို့ကျွန်တော်အရင်ရိုက်တဲ့စိတ်ထောင်းလေးပါစိတ်ထောင်းလို့ပါဆိုပုံစံရလေးရင်နဲ့မေးလေးရင်တော့ဆက်လက်လေးညီမိုက်ဒါကတော့ဒီဆိုင်ကျွန်တော်ခါမှမစားဘူးတည်ဘူးအဲ့တော့ကျွန်တော်မားလိုက်တာနည်းနည်းဆန်းတယ်ကနန်းပြုတ်ကနန်းပြုတ်ဦးမှာမားလာကနန်းပြုတ်ဒီမှာမာလာစီအောင်ပါတယ်အုံစီအောင်ပါလေးကောက်တေးလေးကတော့ဒါကျွန်တော်ကဘာကောက်တေးမလို့မတောက်ဘာမှမတောက်တတ်ဘူးဒါပေမဲ့မားမှဆိုတော့ဒီရမလားနည်းနည်းတော့ပါညာပါမရမှာဆိုတော့ဒီဘာအကိုကြီးကိုညွန်ငန်းလိုက်တဲ့ချိန်မှာသူကဒီ green beer ဆိုတဲ့ကောက်တေးလေးပေါ့နော်ဒီ corona extra နဲ့လောက်ထားတဲ့ green beer လေးနော်ကိုရိုနာစပွန်ဆာပေးတာမဟုတ်ဘူးနော်โอเคဆိုတော့ဆွဲလိုက်ကြရအောင်ညာဆိုင်ကျင်နေဒီကောင်လေးကိုရင်စားလိုက်ပြီ down Mario.ပါနည်းနည်းပြင်းနေဟာနည်းပြင်းနေအဲဒီရတော့ဝင်နေရောဝေါ်ပြောဆောင်မိုက်တိုင်းမျိုးဘာသာမဆိုင်အောင်မကြိုက်ပါကျင်းနေဒီသိနေပဲသူအသားတဲ့ဒီမိုက်ဒီရံနဲ့ပါနေဝတ်တိပြီးတော့ဒါကအဆက်ဖက်ကိုသွားလိုက်ဒီကောင်ကသူကတော်တော်ထုံနေ။ဟောအထုံမကြိုက်ရင်တော့မရဘူးနော်။အထုံမကြိုက်ရင်စားလို့မရဘူး။ခဏပြော။ခဏပြောတော့အခုမှစားလို့ရခဏပေါ့။ဒီခဏနေရသူ့မှာသူတို့ရဲ့လုံးဝ interesting piece ရာ story တစ်ခုရှိရယ်။ခဏပြောတွေကဘယ်လိုလဲဆိုတော့ခဏပြောတယ်ဆိုတာခဏပြောနေရမဟုတ်ဘူး။ခဏကတော့ခဏနေရတယ်။ဒါပေမဲ့သူတို့ကခဏအရေးကုန်လဲတဲ့အချိန်လဲကြလဲကြတော့သူကဒီအရေးကုန်အမားနေပြီးအပြော့ဖြစ်သွားတာ။အဲအပြော့လေးဖြစ်နေတဲ့အချိန်မှာဒီတန်ဃာတွေကဖမ်းလိုက်တာ။ဖမ်းလိုက်တဲ့အချိန်မှာခဏပြောဆိုတဲ့ဒီအခွန်မှာစားလို့ရတဲ့ကနန်းမျိုးကိုရတာပေါ့နော်အဲ့တော့အမားတွေကသူတို့အခွန်လဲတဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့အထိတခြားတတဝါတွေကသူတို့အခွန်လဲချိန်မှာအရင်အာကုန်ပါအာကုန်ပါချိန်မှာသူတို့ကဘာမှပြန်မလုပ်နိုင်တော့ကြားငားတွေကလာစားဖို့စူးစားရခြင်းမှာကနန်းအထိတွေကကနန်းမတွေကိုကောက်ဝယ်ပေးတယ်အဲဒါပေမဲ့ကနန်းအထိတွေကအခွန်လဲပြီဆိုတော့ကနန်းမတွေကစားပလိုက်ဆိုတော့ဒါသူတို့ရဲ့ interesting story ပေါ့နော်အဲ့ဒါမျိုးကြောက်လဲကနန်းမတွေရက်ဆက်တာလို့ပြောလို့မရဘူးကနန်းမတွေကကလေးမွေးဖို့အတွက်ကိုသူတို့က energy လိုရတယ်အဲ့တော့အဖေတွေကပြောမယ် subscribe လုပ်သွားတဲ့ပုံစံမျိုးပေါ့နော်ဆိုတော့ဒါကနန်းတို့ရဲ့လုံးဝစိတ်ဝင်စားတဲ့ story လေးတစ်ခုပေါ့အဲစိတ်ဝဲစရာလေးဆိုလိုက်တကြကိုကိုနဲ့ပဲစားပလိုက်ဒါတော့အညာကျွန်တော်အကြိုက်လေးပေါ့ညလိုက်ဒါတော့ချေကြိုက်ก็กอมเป็นไมค不要要的高度到不完把你premier spot เนาะแต่เราต้องนี่จ้ะตัวนี้ละซ้วยซิลิเวဖြစ်ပါလေโอเคก็ဒီနေ့ကတော့ဒါကျွန်တော်တောင်ကြီးမြို့မှာကျွန်တော်ရောက်တော့တောင်ကြီးမြို့မှာကျွန်တော်တဲပစ်တဲ့ Jasmine Hotel ပေါ့เนาะ Jasmine တောင်ကြီး Hotel ကိုကျွန်တော်ဒါ review လုပ်ပေးခဲ့တာ share လုပ်ပေးခဲ့တာဖြစ်ပါလေဆိုတော့ဒီ hotel လေးမှာဆိုလို့ရှိရင်ဒါ spa လည်းရှိတယ် bar လည်းရှိတယ်ပြီးတော့ဘာညာကျင်းလည်းရှိတယ်လူရှိုံမှာရှိသေးတယ်ဗျာဆိုတော့ဘာညာတောင်ကြီးပြရောက်ခဲ့မယ်ဆိုရင်မိသားစုလိုက်ပဲပြပြပေါ်လိုက်ပဲပြပြချေးမယ် staycation နေမယ်
အာရုပ်ရှင်တူတူကြည့်ကြမယ်အဘာတူထိုင်ကြမယ်အကုန်လုံးတနေရာမှာအဆင်ပြေရဖြစ်ပါလေဆိုတော့ဒီနေ့စီစဉ်အောင်ဒီလောက်ပါပဲနောက်နေ့မှလည်းဒီလောက်ပုံလိုက်တဲ့စီစဉ်နဲ့တူပြလာခဲ့ပါဦးမယ်တရား